ရှင်ဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတာအရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းအပိုင်းကိုတရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဩအခုချိန်ပြောနေတဲ့ဇာတ်ကြီးကငယ်တဲ့အရွယ်တုန်းကဖြစ်ခဲ့တဲ့အကြောင်းကိုပြောနေတဲ့ဇာတ်ကြီးအဲ့ဒါမို့ငယ်တဲ့အကြောင်းကိုပြောတဲ့အခါကိုယ်စိတ်ပါငယ်ပြီးတော့ဟိုငယ်တဲ့အရွယ်စီကိုရောက်သွားတာကိုပြောတာကိုယ်စိတ်ပါငယ်တယ်ဆိုတာလည်းပဲစိတ်ဆိုတာငယ်တာရှိတယ်ကြီးတာရှိတယ်စိတ်ငယ်တယ်စိတ်ကြီးတယ်ဆိုတာဘာနဲ့တိုင်းတာတာလဲစိတ်တက်ကောင်းနေအားကောင်းတော့အားကြီးဒါစိတ်ကြီးတယ်လို့ခေါ်တယ်စိတ်ကြီးမြတ်တယ်လို့ခေါ်တာပေါ့လေအဲစိတ်တက်ကောင်းနေအားနေပြီးတော့စိတ်တက်ဆိုးတွေများတဲ့အခါကျတော့စိတ်တက်ညံ့တယ်လို့ခေါ်တာအဲ့ဒီမှာညံ့နေကောင်းတယ်လို့အဲ့လိုဖြစ်ကုန်ပြစိတ်ဓာတ်ညံ့တာရှိတယ်စိတ်ဓာတ်ကောင်းတာရှိတယ်ဆက်ပြောကြည့်လိုက်ရုံပေါ့စိတ်ဓာတ်ကောင်းရကနေစိတ်ဓာတ်ကောင်းတွေတူပြီးတော့ကောင်းရတွေမြင့်မြတ်သွားတဲ့စီရောက်အဲ့ဒါမို့အများသုံးရတာကကောင်းမြတ်တယ်လို့သုံးရဟိုစိတ်ဓာတ်ဘက်ကပြန်ပြောပြန်ရင်လည်းညံ့တဲ့ဘက်ကနေဘေးရောက်သွားညံ့တဲ့ညံ့သွားရင်ရုပ်လျော့သွားပြီစိတ်ဓာတ်ကောင်းတတ်တယ်အကုန်လုံးကိုရုပ်လျော့သွားအဲ့ကြတော့ရုံညံ့တယ်လို့ပြောယုံညံ့တဲ့စိတ်ဓာတ်တွေရှိတယ်။ကောင်းမြတ်တဲ့စိတ်ဓာတ်တွေရှိတယ်။စိတ်ဓာတ်ညံ့တဲ့စိတ်ဓာတ်ကောင်းတယ်။စိတ်ဓာတ်ညံ့ရင်ကနေတဖြည်းဖြည်းယုတ်သွား။ယုံညံ့သွား။ယုတ်လျော့တယ်ပေါ့လေ။လူဖြစ်တဲ့သူတွေစိတ်ဓာတ်ညံ့ရကနေယုတ်လျော့သွားရင်လူတော်ပြန်မဖြစ်တော့ဘူးဆိုလိုတဲ့သဘောပါ။စိတ်ဓာတ်ကောင်းတဲ့သူတွေကောင်းတဲ့ကောင်းပြီးမြင့်မြတ်သွားရင်ဘဝမြင့်တဲ့ပြီးတော့မြင့်မြတ်တဲ့အရိယာကြီးတွေဖြစ်သွားတယ်ပြောတာ။အများသုံးနေတာကတော့ယုံညံ့တဲ့သုံးတယ်ကောင်းမြတ်တဲ့သုံးတယ်အဲ့ဘုံဘဝမှာဒီညံ့ကောင်းဆိုတာလေးကိုခုထိတွေးကြတာလေးရှိတယ်။နှစ်တန်းတော့ကနှစ်တန်းညံ့ကောင်းတော့တခါလေးကျတော့သင့်အောင်ထည့်လိုက်။ညံ့နေသင့်နေကောင်းနေတော့တယ်။အဲဘုံဘုဆာရွက်ထဲမှာတွေးရင်ဘုံဘုရဲ့ exercise ပုတ်ထဲမှာတွေးရင်ကောင်းတော်ပဲတွေးတယ်။အဲ့ဒါလို့ကြရတော့လေကြွားကြည့်ပဲပြောတယ်ဖြစ်မှာဆိုကောင်းတော်ကြီးနဲ့တွေးဘလို့ကောင်းတော်ကြီးပဲတွေ့တယ်ဒီကောင်းတော်ကိုတွေ့တော့နှစ်တန်းအရွယ်တုန်းကလေးတန်းဆိုရင်ဘုံဘုံတို့ခေတ်ကလေရပြိုင်ပွဲတွေရှိတယ်ဘုံဘုံတို့ငယ်တုန်းကဘုန်းကြီးကျောင်းကနေပြီးတော့ဘုံဘုံတိုင်ကလေရလက်တင်ပြီးတယ်အဲ့တော့ကတော့ဝိုင်းအောင်တင်တာပေါ့တငယ်တန်းဆိုတော့လေးချောင်းမြင့်နေပါလေဘယ်သုံးအောင်အတန်းချောင်းကြမှာသုံးရတာတန်းသုံးရနှစ်တန်းသုံးရပေါ့လေအဲ့နှစ်တန်းကြတော့လင်းချောင်းမြင့်နဲ့သုံးရတော့အဘိုးကလုံကြီးတင်ထားဖို့ဒီအောက်ကတချောင်းငင်သွားဖို့ဒီသူ့တတ်တတ်ရရနဲ့စာပုံမှန်ဖြစ်အောင်လို့လင်းချောင်းမြင့်သုံးရတာလေးတန်းကြရင်လေလရေးလပြိုင်ရမှာပြိုင်ပွဲရှိတယ်ပြိုင်ခဲ့ဘူးလေလေးတန်းလရေးလပြိုင်ပွဲအဲ့ဒါနှစ်တန်းတော့ကဆရာမခုထိရှိပါသေးတယ်ဆရာမပြူကြီးပဲအဲ့ဆရာမကလရေးလသင်ပြီးတဲ့အခါမှာนกกระเรียนละနေတဲ့လေးလကိုပိုလအောင်ပေါ့ပိုချော့โอ้ဆ ्याम ာပြောပြောနဲ့ပြောရင်တော့မျက်နှာတက်ပြီးမှတဏ္ဍာန်လိမ့်တယ်လို့ပေါ့မျက်နှာမတက်ဘဲနဲ့ဘူးကတဏ္ဍာန်လိမ့်မှာအဲ့လိုပဲนกကမျက်နှာတက်ထားပြီးသားလေးလတဲ့သူကိုထပ်ပြီးတော့တဏ္ဍာန်လိမ့်တယ်လို့လှအောင်စာရေးတာစီကံတကြရှိအောင်မြင်းတစ်ချောင်းထဲမှာကိုလဲဟိုလေးချောင်းမြင်းနဲ့ရေးတယ်လို့ကိုရေးနိုင်အောင်သင်ပေးတာအဲ့ဒီမှာကောင်းတော်ကောင်းတော်ကောင်းတော်အဲ့လိုတွေရပဲယူတာလေအဲ့တုန်းကစဉ်းစားကြည့်တယ်သင်ပါတယ်ညံ့ပါတယ်ကောင်းပါတယ်တော်ပါတယ်လေးမျိုးမှာအိုးငါဘဝမှာလေရင်နဲ့ပတ်သက်ပြီးတော့ကောင်းတော်တွေဖြစ်ခဲ့ပါလားဘယ်သူကသင်ပေးတာလဲဆရာမကသင်ပေးတာဆရာမကသင်ပေးတာတူဦးတယောက်ကိုကောင်းအောင်သင်ပေးလို့ရလားတူဦးတယောက်ကိုတော်အောင်သင်ပေးလို့ရလားကောင်းဆိုတာကငကူကလေးကဖုံဖုံတင်ကြောင်းကလေးကစခဲ့တဲ့သင်္သာရကနေကောင်းလာတဲ့လက်ရည်ကိုတော်အောင်စီကန်းကြအောင်လုပ်ပေးတာပဲအခုလိုအချိန်ကြမှာပြောရင်တော့ကောင်းလာတဲ့တော်စီခြင်းနဲ့တော်တယ်ဆိုတာဗာလဲစီကန်းတကြဖြစ်လာစိတ်ကောင်းရှိတဲ့စီကန်းတကြဖြစ်လာတဲ့စိတ်ကောင်းရှိတဲ့အများနဲ့အဝင်ဝင်ကြနေနိုင်တဲ့စိတ်ကောင်းရှိလာတဲ့သူ့နေရာဒေသအလျောက်သူစီကန်းသူလိုက်လာတဲ့ဒါဒီဒါဒီကိုတော်တယ်ခေါ်တာအဲ့ဆရာကောင်းတာကဒီကြောင့်ဆရာဆရာမဆိုတာ
အဓိကတော့ခုပြောတာ ਨੇ ပတ်သက်ပြီးဆီယာမပေါ့လေဆီယာမဆိုတာအပြူကြီးတချို့ကပြောတယ်အမေးဖြစ်ဘူးမှအမေးစိတ်ပေါ်မှာပေါ့ငယ်ကလေးကဒီဆီယာမကိုကို့အမေနဲ့ရွေးတူလောက်ရှိတာမိထက်တော့နည်းနည်းငယ်ချင်းငယ်မှာပေါ့အမေလိုပဲချစ်တာပဲဒီအွယ်လေးတွေတွေ့ကြည့်ပေါ့နှစ်တန်းမှာဘယ်နှစ်နှစ်ရှိမှာခုနှစ်နှစ်ရှိမှာခုနှစ်နှစ်သားလေးတွေဆိုတော့အိမ်မှာအမေနဲ့နေရတယ်လို့ကြောင်းမှလည်းဒါအမေပဲအိုဆီယမကလည်းအမေလိုကိုပြုစုစောင့်ရှောက်တယ်ကဲလက်ရည်ဝိုင်းဝိုင်းရံကနေပြီးတော့စီကန်းကြအောင်တင်ပေးတယ်ဆိုတာတွေ့ကြည့်ပြောချင်တာလူတွေကအမေဖြစ်ဘူးမှအမေစိတ်ပေါက်မှာပေါ့အဖေဖြစ်ဘူးမှအဖေစိတ်ပေါက်မှာပေါ့ဆိုတာအဲ့ဒီငေကလေးကကိုဘုံဘုံကလက်မခံခဲ့လက်မခံခဲ့အဲ့ဆီယမကိုမြင်ပြီးတော့လက်မခံခဲ့ဘူးကိုယ့်အကူတွေးရင်ကြရင်စဉ်းစားရင်လည်းလက်မခံခဲ့ဆီယမဆိုအမေလိုပဲကဲကြည့်လေငေတုံးကပြုတ်ခဲ့တယ်တငယ်တန်းနေခဲ့ရတယ်ဘုံဘုံတိမ်ချောင်းမှာအဖေလည်းဖုံဖုံတိမ်မယ်အမေလည်းဖုံဖုံတိမ်မယ်စာလည်းတင်ပေးတယ်ဒုတချောင်းလည်းကင်ထားတယ်အိမ်ထီလည်းလိုက်ပို့ဘယ်မှာလဲယဟန်တန်ကဘုံကြီးဆိုတာအဖေလည်းမဖြစ်ဘူးပါဘူးအမေလည်းမဖြစ်ဘူးပါဘူးဒါပေမဲ့အဖေအမေစိတ်ကတော့အပြည့်ပဲအခုဆီယမ်မှာလည်းအပြူကြီးဘလို့လို့အမေဖြစ်ဘူးမှာတော့ဒါပေမဲ့အမေစိတ်ကတော့အပြည့်ပဲအဲ့ဒါတွေကိုလူတွေနားလည်အောင်ပြောပြခြင်းလားဘာဖြစ်လို့တုံးဆိုတော့လူတွေနားလည်တာမလဲတာခဏတာကိုနားလည်ရင်ကိုတော်တော်နေတတ်လားကိုနားလည်ရင်ကိုတော်တော်အတိတရားတွေတိုးလာတယ်။ကိုနားလည်ရင်ကိုစိတ်ဓာတ်ကောင်းတွေအများကြီးတိုးလာတယ်။ဆရာမကအမေပဲ။ဆရာမကအမေပဲ။ဆရာကြီးဆိုလည်းအဖေပဲ။ဆရာကြီးဆိုလည်းအဖေပဲ။ဒီလိုကျောင်းသူကျောင်းသားတွေဟာဆရာကိုအဖေလို့ဆရာမကိုအမေလို့နေလာကြရရှာ။အမေဆိုတာမေတ္တာပဲ။အမေဆိုတာမေတ္တာပဲ။စံတို့ကတော့တတ္ထာဒီဝမနုဿာနံတို့ပါတာပေါ့။ဘုန်းတော်ကြီးမြတ်စွာဘုရားရဲ့ဂုဏ်တော်တွေထဲမှာတထာဒေဝမနုဿာနံဆိုတဲ့ဂုဏ်တော်ပါလေဒေဝမနုဿာနံဒေဝဆိုတာနတ်ဗြဟ္မာမနုဿာဆိုတာလူဒေဝဟိုတော်မှနတ်ရောဗြဟ္မာရောယူမနုဿာကလူရောလူပြည်မှာနေကြတဲ့တတ္တဝါတွေပါယူပေါ့တထာဒေဝမနုဿာနံဒေဝမနုဿာနံနတ်လူဗြဟ္မာတတ္တဝါတို့ဤတထာဆရာဆရာဆိုတာအနုတာတနဖမန်အထက်ထက်ကိုဆုံးမတတ်လို့ဆရာခေါ်တာလမ်းကြောင်းမှန်နေမားတယ်ကိုညုံပြပြီးတော့မှန်ကြောင်းကိုမှန်အောင်ပြုစီတာကိုဆရာလို့ခေါ်ဘုရားရှင်ကိုရမြတ်ကြီးကိုဆရာလို့ခေါ်တချို့တချို့နေရာတွေမှာရှိပါတယ်သုံးပါတယ်ဆရာတွေကိုအမေလို့ဆိုတာမျိုးဆရာတွေကိုအဖေလို့ဆိုတာမျိုးအမှန်ကတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရမြတ်ကြီးကလောကတတ္တဝါတွေအားလုံးရဲ့ဆရာဆရာလို့ပြောလဲရတယ်အမေလို့ပြောလဲရတယ်အဖေလို့ပြောလဲရတယ်အဲ့ဒီမှာနေဆရာစိတ်ဓာတ်ဆိုတာရှိတယ်အဖေစိတ်ဓာတ်ဆိုတာရှိတယ်အမေစိတ်ဓာတ်ဆိုတာရှိဆရာစိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်ဟာဆရာပဲအဖေစိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်ဟာအဖေပဲအမေစိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်ဟာအမေပဲအခုဆရာမအပြူကြီးလीအမေစိတ်ဓာတ်ရှိတဲ့ဖုံဖုံတို့အတွက်ကတော့အမေပဲအဖေစိတ်ဓာတ်ရှိတဲ့ဆရာမအဖေစိတ်ဓာတ်ရှိတဲ့ဆရာလူပြူကြီးအပြူကြီးတွေဖြစ်ပါစေအောင်အဖေပဲဩစိတ်ဓာတ်အရေးကြီးလိုက်တာအမေစိတ်ကိုအမေဖြစ်မှမွေးတတ်မှာမဟုတ်ပဲလောကတဘောသူတို့ပြောကြတဲ့အပြောကိုအပြစ်မယူဘဲနဲ့သူတို့ပြောတာကိုရှင်းပြရအမေဖြစ်မှအမေဒီမှကြုံရတဲ့ဒုက္ခမျိုးဖြစ်မှလူပြိုကြီးအပြိုကြီးတွေဟာဒီဒုက္ခမကြုံဘူးအဲ့ဒါကတပိုင်းနေစိတ်ဓာတ်ကြတော့မဆိုင်အမေမဖြစ်ပေမဲ့အမေစိတ်ဓာတ်ရှိနေတဲ့အပြိုကြီးတွေအများကြီးအဖေမဖြစ်ဘူးပေမဲ့အဖေစိတ်ဓာတ်ရှိနေတဲ့လူပြိုကြီးတွေအများကြီးတချို့လူပြိုကြီးတွေကပူထောင်မှအဖေစိတ်တပ်ပူပြင်းပြသည်တချို့အပြူကြီးတွေကပူတော်မှအမေစိတ်တပ်ပူပြီးတော့ပြင်းပြသည်ဟောဒီဆရာမဆိုတာဟောဒီဆရာဆရာမဆိုတာသားတစ်ယောက်တည်းမွေးထားတဲ့အမေဖေမဟုတ်ဘူးသမီးတစ်ယောက်တည်းမွေးထားတဲ့အမေဖေမဟုတ်ဘူးသားတွေသမီးတွေကိုအများကြီးမွေးထားတဲ့အမေဒီအဖေဒီသားတစ်ယောက်တည်းမွေးထားတဲ့သူတွေရှိတယ်သမီးတစ်ယောက်တည်းမွေးထားတဲ့သူတွေရှိတယ်အိုးသားလိမ္မာလေးနဲ့များတွေ့ရင်မေတ္တာတွေမုဒိတာတွေဖြစ်တဲ့ဘောကရုဏာဘလို့လို့ဖြစ်ရှာမလို့ဒါဆိုလေးမျိုးမွေးထားရင်ကရုဏာတွေဖြစ်တဲ့ဘောမေတ္တာတွေဖြစ်တဲ့ဘောမုဒိတာတွေဘယ်မှာဖြစ်မှာလဲဥပေက္ခာတွေဘယ်မှာဖြစ်မှာလဲအခုဆရာဆရာမတွေကြတော့ကြည်ပေါ့မှတ်မိသေးတယ်ငတန်းတော့ကဆရာမကြတော့ကိုကိုပညာတော်လို့ကိုကိုအရေးချင်းရှိလို့အဲကောင်းတော်တွေပြီးပြီးတော့ကိုကိုပဲချစ်တယ်အဲ့လိုမဟုတ်ညံသင်ရတဲ့သားတွေသမီးတွေကိုလည်းချစ်တာပဲ
ညံ့တဲ့သူကိုညံ့ရကတင့်လာအောင်တင့်တဲ့သူကိုတင့်ရကကောင်းလာအောင်ကောင်းတဲ့သူကိုကောင်းရကတိုးလာအောင်အိုးဆရာမခင်ဗျာမနာတယောက်တည်းမွေးထားတာမို့အများကြီးပဲဖုံဖုံမတ်မိတဲ့40ကျော်လောက်ရှိတယ်40ကျော်50လောက်ရှိတယ်ကျောင်းသူကျောင်းသားအိုးဆရာမရဲ့စိတ်ဓာတ်ဆရာမရဲ့စိတ်ဓာတ်အခုထိပြန်ပြီးတော့အာရုံပြုတ်ဘုလိုမျိုးစိတ်ဓာတ်ကိုငယ်တုန်းကသိတာမဟုတ်ပါအဲ့ဒီပုံရိပ်တွေကိုကြည့်ပြီးသိတာဆရာမရဲ့လုံနေပြောနေဆိုနေသင်နေဂယုစိုက်နေအိုးမေတ္တာဓာတ်တွေလွှမ်းလို့ကရုဏာဓာတ်တွေလွှမ်းလို့မုဒိတာဓာတ်တွေလွှမ်းလို့တခါတလေတော်ပြီးဟာနင်လို့ဆိုတဲ့အချိန်မျိုးလည်းရှိတာပေါ့ဥပိ္ပခာဓာတ်တွေလွှမ်းလို့ကိုလုံးတိုင်းပေးနိုင်တဲ့လောက်ပဲကိုလုံးမယ်နင်တို့လိမ္မာတဲ့သူကလိမ္မာလာလိမ့်မယ်ကောင်းတဲ့သူကကောင်းလာလိမ့်မယ်ဆိုတာမျိုးဟိုအဲ့ဒီတုန်းကတော့အဲ့လိုမျိုးမသိပေမဲ့လို့အဲ့ဒီပုံရိပ်တွေကအခုဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သာသနာ့ဘောင်မှာယဟန်ဖြစ်လာတော့ဒီစာရိပေတွေသင်ပြီးဒေဘုသူတ္တရရှိလာတော့အိုးဆရာမဆိုတာဒီလိုပါလားလူပြိုကြီးနဲ့မဆိုင်ဘူးအဖေအမေစိတ်ဓာတ်မေတ္တာအပြိုကြီးနဲ့မဆိုင်ဘူးအဖေအမေစိတ်ဓာတ်မေတ္တာနဲ့လို့အဲ့လိုပြောမရလူပြိုကြီးအပြိုကြီးဆရာဆရာမတွေမှာအဖေစိတ်ဓာတ်အပြည့်ရှိလို့ရတယ်အမေစိတ်ဓာတ်အပြည့်ရှိလို့ရတယ်အဖေဆိုတာစောင့်ရှောက်ပေးတယ်ဗောအမေဆိုတာကချစ်ခင်ပြီးတဲ့ဘော။အိုးမေတ္တာထားလိုက်တဲ့စိတ်ဓာတ်မျိုးတဦးတယောက်တဦးတယောက်မေတ္တာယော့နေတဲ့ပုံကိုတွေ့ဘူးမှမေတ္တာရှိတဲ့သူရဲ့အရာသာကိုတန်တာ။တဦးတယောက်မေတ္တာနဲနေတဲ့သူတွေ့မှကြုံမှကိုယ့်ဘောမေတ္တာရှိခဲ့ဘူးတဲ့သူရဲ့တွေ့ရကြုံရတဲ့အရာသာတွေပြန်တန်တာ။ဒေါသကြီးတဲ့သူနဲ့များတွေ့ရင်တော့လေအိုးအမေကိုပဲတတိယတယ်ကို့မေတ္တာရှိတဲ့သူကိုပဲတတိယတယ်အဲ့ဒီမှာတင်ပြောချင်တာဒေါသကြီးတဲ့သူနဲ့တွေ့လို့အမေကိုတတိယတယ်အမေရဲ့မေတ္တာမျိုးတတိယတယ်အဲ့ဒီကြမှာကိုကမေတ္တာတရားဆိုတာပေါ်ရတာမဟုတ်ဘူးလေမေတ္တာရှိတဲ့သူနဲ့တွေ့ရင်လေကို့တဏ္ဍာမအဲ့လိုမေတ္တာဓာတ်ကြီးကိန်းအောင်ကြိုးစားရမယ်ဒေါသကြီးတဲ့သူနဲ့တွေ့ရင်လေအဲ့ဒီဒေါသမျိုးတွေကို့စိတ်မှာမဖြစ်အောင်ကြိုးစားရကရုဏာကြီးတဲ့သူတော်ကောင်းတွေကရုဏာကြီးတဲ့အမေတွေကရုဏာကြီးတဲ့ဆရာဆရာမတွေနဲ့တွေ့ရင်လေကရုဏာကြီးတဲ့မိဘတွေနဲ့တွေ့ရင်လေဩကို့မှာအဲ့ဒီကရုဏာတရားမျိုးကို့တန်တန်မှာဖြစ်အောင်ကြိုးစားရမယ်ဆိုတဲ့စိတ်ဓာတ်မျိုးပေါ်ပါအေးတချို့ကြတော့ကရုဏာနေတဲ့သူများတွေ့ရင်တို့အဲ့လိုအဖြစ်မခံနိုင်ဘူးတို့စိတ်ဓာတ်တချို့ကရုဏာနေပြီးတော့အပေါ်စီးရဆက်ဆံနေသူတွေရှိတယ်နှိမ်ညားတဲ့သူတွေရှိတယ်ငါတို့သူများကိုအပေါ်စီးကဆက်ဆံတဲ့စိတ်ဓာတ်မျိုးငါတို့သူများကိုနှိမ်တဲ့စိတ်ဓာတ်မျိုးတော့တို့အဖြစ်မခံတော့ဘူးဆိုတဲ့အဲ့လိုမျိုးကျင့်လို့ရစိုးစိုးကပြောခဲ့ပြီးပြီအမေမမေတ္တာရှိရမယ်အမေမဟုတ်ရင်မေတ္တာရှိလို့မရဘူးဆိုတာကြီးကိုဖျောက်လိုက်ပါတော့အမေမဖြစ်ဘူးသေးတဲ့အပြိုကြီးတွေလူပြိုကြီးတွေလည်းမေတ္တာရှိလို့ရကရုဏာရှိလို့ရတယ်မုဒိတာရှိလို့ရတယ်ဥပေက္ခာရှိလို့ရစိတ်ဓာတ်ကောင်းဆိုတာသူတော်ကောင်းတွေတန်တန်မှရှိတယ်အမေအဖေဖြစ်မှသူတော်ကောင်းလူပြိုကြီးအပြိုကြီးသူတော်ကောင်းဖြစ်ခွင့်မရှိဘူးလို့မရအကုန်လုံးအကုန်လုံးမှာသူတော်ကောင်းစိတ်ဓာတ်တွေဖြစ်ခွင့်ရှိပါအဲ့ဒါလိုပဲလောကကြီးမှာမေတ္တာမဲ့တဲ့သူနဲ့တွေ့မှကိုကမေတ္တာဖြစ်အောင်ကြိုးစားခြင်းသိပေါ်တယ်လို့တွက်လို့မရပါဘူးမေတ္တာရှိတဲ့သူနဲ့တွေ့မှကိုကမေတ္တာတွေရှိအောင်ကြိုးစားမယ်ဆိုတဲ့စိတ်ပေါ်တယ်လို့တွက်လို့မရပါဘူးမေတ္တာမဲ့တဲ့သူနဲ့တွေ့လဲအဲ့လိုအဖြစ်မျိုးမခံဘူးမေတ္တာရှိတဲ့သူနဲ့တွေ့ရင်အဲ့လိုမျိုးကြိုးစားမယ်မေတ္တာကရုဏာမုဒိတာဥပေက္ခာသူတော်ကောင်းစိတ်ဓာတ်တွေမရှိတဲ့သူနဲ့တွေ့လဲကိုရှိအောင်ကြိုးစားမယ်ရှိတဲ့သူနဲ့တွေ့လဲရှိအောင်ကြိုးစားမယ်အဲ့ဒီစိတ်ဓာတ်မျိုးပေါ်လာတာဘာဖြစ်လို့လဲဆိုတော့ဘဝနန်းချောင်းလေးဖြောင့်ဖို့ကောင်းတဲ့စိတ်ဓာတ်တွေရှိမှကောင်းကြိုးရမှာလीကောင်းတဲ့စိတ်ဓာတ်တွေရှိမှကိုယ့်ဘဝဖြောင့်မှာလीဘဝဖြောင့်မျိုးတန်ရာတယ်ဆိုတာသွားတဲ့လမ်းကဟိုလမ်းကွဲတွေရှိလို့လမ်းကွဲတွေသွားလို့မသွားဘဲနဲ့ဖြောင့်ဖြောင့်ကြီးသွားတာမဟုတ်ဘူးကိုသူတော်ကောင်းစိတ်ဓာတ်လေးနဲ့ကိုလှုပ်တာလေးတွေဖြောင်းလို့ကိုဟာကိုသူတော်ကောင်းစိတ်ဓာတ်လေးနဲ့ကိုပြောတာလေးကိုဖြောင်းလို့ကိုသူတော်ကောင်းစိတ်ဓာတ်တွေနဲ့ကိုစိတ်ကူးတာတွေကိုဖြောင်းလို့သူတော်ကောင်းစိတ်ဓာတ်ရှိမှသူတော်ကောင်းအလုပ်တွေလုပ်ရတာဖြောင်းတာဟဲငါအလုပ်ကိုဖြောင်းဖြောင်းမလုပ်နိုင်ပါဘူးအဲ့ဒါကိုစိတ်ဓာတ်နဲ့ကိုအလုပ်နဲ့မကိုက်လို့အခုကျတော့အလုပ်ကိုဖြောင်းဖြောင်းလုပ်နိုင်တယ်သူတော်ကောင်းအလုပ်သူတော်ကောင်းစိတ်ဓာတ်နဲ့သူတော်ကောင်းအပြောသူတော်ကောင်းစိတ်ဓာတ်နဲ့သူတော်ကောင်းစိတ်ကူးသူတော်ကောင်းစိတ်ဓာတ်နဲ့ဖြောင်းဖြောင်းကိုလုပ်နိုင်နောက်ဆုံးဖြောင်းဖြောင်းကြီးကိုဘဝလမ်းကြောင်းကြီးဖြောင်းအောင်သွားနိုင်တယ်သူတော်ကောင်းစိတ်ဓာတ်နေအေးအဲ့ဒါလိုမျိုးသူတော်ကောင်းစိတ်ဓာတ်ကြီးရှိစေခြင်းတထဒီဝမနုဿာနံဘုရားရှင်ကိုရောမြတ်ကြီးလူနတ်ပြမတ္တဝါတွေကိုဆရာအနေနဲ့လည်းနေပြီးခဲ့တယ်အဖေအနေနဲ့လည်းနေပြီးခဲ့တယ်အမေအနေနဲ့လည်းနေပြီးခဲ့တယ်ဘုရားဖြစ်မှာမဟုတ်ဘူးနော်
ဖယားမဖြစ်ခင်အလောင်းတော်ဘဝကလေးကိုကအဖေစိတ်တတ်မျိုးအမေစိတ်တတ်မျိုးဆရာသမားစိတ်တတ်မျိုးတွေသူတော်ကောင်းစိတ်တတ်တွေနဲ့နေလာအဲ့ဒီစိတ်တတ်တွေနဲ့နေလာခဲ့တဲ့ဘုန်းတော်ကြီးမြတ်စွာဘုရားရဲ့အလောင်းတော်များနောက်ဆုံးနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းတွေကိုခေါ်တော်လဲပဲလောဘဒေါသမောဟစိတ်တတ်ဆိုးတွေကိုပယ်မေတ္တာကရုဏာမုဒိတာဥပေက္ခစိတ်တတ်ကောင်းတွေတိုးပွားအလောဘအဒေါသအမောဟစိတ်တတ်ကောင်းတွေတိုးပွားစိတ်တတ်ယုတ်တာတွေစိတ်တတ်ညံ့တာတွေကင်းပြောက်ပြီးတော့စိတ်တတ်ကောင်းရာကနေစိတ်တတ်တော်အောင်ဟောပြီးတဲ့တရားကြီးလောဘဒေါသမောဟယုံညံ့တဲ့စိတ်တတ်တွေကိုပယ်ပြောက်အလောဘအဒေါသအမောဟကောင်းမြတ်တဲ့တော်တဲ့စိတ်တတ်တွေဖြစ်အောင်မယ်ဟောပြီးခဲ့တာပါအော်ဒါနမကုဆရာဆရာမတွေကအင်္ဇာပေးလိုက်လို့ကျောင်းစာလုတ်ခိုင်းလို့အင်္ဇာလုတ်ခိုင်းလို့လုတ်ပြီးလို့အမတ်ပေးတဲ့အတားတွေကိုဒါတွေသမီးတွေကြုံတိုင်းကြုံတိုင်းလူငယ်လူရွယ်တွေကြုံတိုင်းကြုံတိုင်းတို့ဘဝမှာယုတ်လားညံ့လားကောင်းလားတော်လားအဲစာလူပြောရင်တော့ညံ့သင့်ကောင်းတော်ပေါ့ဘဝလူပြောရင်တော့ယုတ်ညံ့ကောင်းမြတ်ပေါ့မိမိတို့အဲ့ဒီလေးမျိုးမှာဘယ်အမှတ်ရနေသလဲဘယ်အဆင့်ရောက်နေသလဲရုပ်တဲ့အဆင့်မဖြစ်ပါစေနဲ့စိတ်ဓာတ်ညံ့တဲ့အဆင့်လည်းမဖြစ်ပါစေနဲ့ကောင်းတဲ့အဆင့်ဖြစ်အောင်ကြိုးစားကောင်းရာကနေမြတ်တဲ့မြင့်မြတ်တဲ့အဆင့်ဖြစ်အောင်ကြိုးစားစီခြင်းဘလို့ကြိုးစားရမှာလဲဆိုတာသိပါတယ်ဘလို့ကြိုးစားမှာလဲသိပါတယ်မေတ္တာစိတ်ဓာတ်တွေမွေးပါကရုဏာစိတ်ဓာတ်တွေမွေးပါမုဒိတာစိတ်ဓာတ်တွေမွေးပါဥပေက္ခာစိတ်ဓာတ်တွေမွေးပါကောင်းမြတ်တဲ့စိတ်ဓာတ်တွေအများကြီးရှိပါတယ်အဲ့တော့စိတ်ကောင်းလေးစိတ်ကောင်းလေးဆိုတာဒီမြင့်မြတ်တဲ့စိတ်ဓာတ်ကောင်းနေနဲ့ကိုနေလာခဲ့ပြီကိုမြင့်မြတ်ပါလေအမေဖေဖြစ်ဘူးမအမေဖေစိတ်ဓာတ်ပေါ်မှာမဟုတ်ဘူးအမေဖေကိုမြင်ဘူးရင်လည်းရတယ်အဲ့တော့မိမိတို့တွေသူတော်ကောင်းအကြောင်းတွေကိုမြင်ဘူးကြားဘူးရင်လည်းမိမိတို့သူတော်ကောင်းဖြစ်အောင်ကျင့်လို့ရပါတယ်တဲ့လရေလအနေနဲ့ညံ့နှင့်ကောင်းတော်တစ်ဆင့်တစ်ဆင့်တက်ပြီးအကောင်းဆုံးအတော်ဆုံးဖြစ်အောင်ကြိုးစားနိုင်ပါကြိုးစားနိုင်ပါစေဘဝမှာလေးပဲယုတ်ညံ့ကောင်းမြတ်ကနေပြီးတော့ယုတ်လျော့မဲ့အဆင်မျိုးကိုမဖြစ်ပါစေနဲ့ညံ့တဲ့အဆင်မျိုးကိုလည်းကြော်လွှားနိုင်ပါစေကောင်းတဲ့အဆင်ကိုတက်လန်းနိုင်ပြီးတော့ကောင်းတဲ့ကောင်းမြင့်တဲ့မြင့်မြတ်တဲ့မြတ်တဲ့မြင့်မြတ်တဲ့အရိယာအပေါင်းသူတော်ကောင်းတွေကဲ့သို့မိမိတို့စိတ်ဓာတ်တွေမြင့်မြတ်အောင်မွေးပြီးတော့မြင့်မြတ်သူတို့စံဝင်ရာဖြစ်တဲ့နိဗ္ဗာန်ကိုရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း